ဟုတ်ကဲ့အခုဆိုအခုဒီနေ့ပေါ့နော်အေဂျီဟမ်မစ်ကနေပြီးတော့ပြုတ်လို့ပြီးမှာတော့ဒီဘဲကလစ်လေးပေါ့နော်ဘဲကလစ်လေးအသုံးပြုပြီးတော့ဒီဖဲပြားပုံစံလေးလုပ်ပြမှာပေါ့နော်အဲ့ဒီဖဲပြားပုံစံလုပ်ဖို့အတွက်ဆိုလို့ရှိရင်လိုအပ်တာကတော့ဒီလိုကျိုးအမြင်အသေးလေးလိုမယ်ပြီးကြလို့ရှိရင်ဒီကာပက်ကျိုးလေးပေါ့နော်ကာပက်ကျိုးလေးလုပ်ပုံလုပ်နည်းလေးကိုလည်းအရှိဗီဒီယိုမှာသေချာလေးလုပ်ပြထားပါတယ်ပေါ့နော်ရလေးလို့မယ်ပြီးကြလို့ရှိရင်ကိုက2ရောင်ဆက်ပေါ့နော်အရောင်2ရောင်ဆက်မှာဖြစ်တဲ့အတွက်ဒီလိုအရောင်လေးတွေကို4ဖြတ်ပေါ့နော်ဟောကြအောင်အစတွေကို4ခုစီးကိုတီးတက်2ရောင်ပေါ့နော်2ရောင်ကိုဖြတ်ထားပါတယ်လိုအပ်တာလေးကတော့ကလစ်ကတ်ကြီးဒီအချီဂျိုမီချစ်ပေါ့နော်အဲ့ဒါလေးတွေပဲလိုတာပါဒီပေကျိုးမရှိရဲ့သူပေကျိုးမရှိသေးတဲ့သူတွေကကြတော့တံပေးတန်းနေဒီကြောင်သုံးပေတံလေးတွေကိုအသုံးပြုလို့ရပါတယ်အခုကတော့ပေကျိုးလေးနဲ့တိုင်ပြပေးပါမယ်ပေကျိုးလေးနဲ့တိုင်လို့ရှိရင်ဒီအစလေးတွေကိုပေါ့နော်ပါပေါ့21ထီအောင်ကိုယူလိုက်မယ်ပေါ့နော်21ထီအောင်ယူပြီးသွားပြီဆိုလို့ရှိရင်အစလေးကိုအယောင်တူအစလေးစားဖြတ်လိုက်ပါမယ်လေးစားဖြတ်ပြီးသွားရင်ဒီအစကလည်းဒီလိုပါပဲ21ထီအောင်ယူအယောင်တူစားလေးစားကိုဖြတ်ပေါ့နော်ပြီးကြရင်ဒီအရှိဝါတော့ကိုကအမီးချမှာဖြစ်တဲ့အတွက်အမီးကိုကတော့ကိုကြိုက်တဲ့လောက်ချလို့ရပါတယ်။ဒီဟာကတော့အခုလောလောဆယ်အနေရတော့အရှိကိုရှည်လေးယူထားပါလေ။ကိုကရှည်ရှည်လေးဖြတ်ခြင်းလည်းဖြတ်တူတူလေးဖြတ်ခြင်းလည်းဖြတ်ပါတော့။ဒီဟာကိုတော့63ထီအောင်ကိုယူထားပါလေ။63ဆိုလို့ရှိရင်ဟိုဘက်ဆိုရင်25ပေါ့နော်။25ထီအောင်ယူထားရပါတော့။ဒါလေးကတော့အမီးလေးချဖို့ပါ။အခုဒီထိတ်လေးတွေကိုမီးပိတ်ပါမယ်။ဒီဟာလေးဆိုတော့မီးပိတ်ထားပြီးပါပြီ။မီးပိတ်မယ်။မီးပိတ်တဲ့အခါကျလို့ရှိရင်ဘာလို့မီးပိတ်လဲဆိုတော့သူကပြန်ပြီးတော့ဖွာမထွက်လာအောင်လို့မီးပိတ်တာပါ။မီးပိတ်တဲ့အခါမှာလည်းကိုတုံးတဲ့အစပေါ်မှာမူတည်ပြီးတော့လက်စလေးတွေကိုတေချာထိမ့်မှာမဟုတ်လို့ရှိရင်အစမီးလောင်တယ်လို့ပါ။ဟုတ်ကဲ့အခုဆိုလို့ရှိရင်တော့စပြီးတော့လုပ်ပြမှာပါ။အခုဒီမှာအယောင်၂ယောင်မတူတဲ့အယောင်၂ယောင်ကိုယူမယ်။ယူပြီးသွားပြီဆိုလို့ရှိရင်အလေကောင်ပေါ့နော်အလေကောင်ကိုခြုံလိုက်မယ်အလေကောင်ကိုခြုံပြီးသွားရင်ဒီနဆကိုအလေကောင်မှာပဲလာဆုံးလာဆုံးပြီးရင်ကိုကလက်နိုင်နေဆိုရင်တော့ဒီမှာပင်းအပ်ထက်ထဲစရာမလိုဘူးပေါ့နော်လက်မနိုင်သေးဘူးခုမှစမှာဆိုလို့ရှိရင်တော့ဒီမှာပင်းအပ်ကလေးနဲ့ထိမ့်လိုက်ပါထိမ့်ပြီးဆိုတော့မှအနာအနေပြီးတော့စာယူမယ်ထိုးမယ်ထိုးပြီးသွားရင်ဟိုဘက်ဒီဘက်မြဲမမြဲတေချာပြန်ကြည့်ပါမြဲအောင်တခါလေထိုးပါမြဲမှဒါလည်းသူကလွတ်ထွက်မသွားပါဘောเนาะအခုဒီလိုမျိုးတစ်ဖက်လုပ်ပြီးသွားရင်ခဏထားမယ်နောက်ထပ်တစားကိုယူမယ်ယူပြီးသွားရင်ခုနတုန်းကလိုပဲအလဲကိုချိုးမယ်အလဲကိုချိုးမယ်အလဲကိုချိုးပြီးသွားရင်ပြန်ပူးမယ်ပြန်ပူးပြီးဒီနေရာမှာပြန်ထည့်မယ်ဘောเนาะအဲ့ညာမှာထဲတဲ့အခါလဲကိုကတတိထားရမယ်ပေါ့နော်ဒီမှာရဲသွားရင် तू ကလွတ်မထွက်တော့ဘူးเนาะမမြဲလို့ရှိရင် तू ကလွတ်ထွက်သွားမယ်ဒါကတော့ပြန်ဆန်းကြည့်လို့ရတယ်ပေါ့နော်ကိုနှစ်ဆအိုမြဲမမြဲပြီးရင်ဒီနှစ်ခုကိုပူလိုက်မယ်အရှိအနောက်လေးတွေတေချာကြည့်မယ်ပူပြီးသွားရင်သုံးမယ်လေးဖြစ်သွားပြီပေါ့နော်ဖဲပြားလေးဖြစ်သွားပြီးရင်နောက်ထပ်တရောင်ကိုလည်းအဲ့လိုမျိုးပဲသုံးမယ်နောက်ထပ်တရောင်ဒါဒီကာလာလေးမှာတဲနဲ့ပြောင်းပြန်နေရှိရနော်အဲ့ဒါလေးတစ်ချက်ပြတိချာကြည့်ပါဒါတော့ဖဲနဲ့လှုပ်ချင်တဲ့ဒူဒီအတွက်ပေါ့နော်ဖဲနဲ့လှုပ်ချင်တဲ့ဒူဒီအတွက်လွယ်ကူပြီးတော့လိုက်လို့လို့လည်းအဆင်ပြေမဲ့ပုံစံလေးတွေကိုတင်ပေးထားတာပါ
ตุ๊นะคู่ปูบี้ตุ๊บี้ตุ๊บี้ได้ขาจายคุณน่ะตรงอ่ะปี้ทวาได้บ่เนาะปี้ทวาได้ตะคู่เนี่ยเปลี่ยนเสร็จป่ะเปลี่ยนเสร็จได้ขาจายตะทีทายมาดีหาอลาเพ็ดป่ะดีหาတော့มะลาได้เพ็ดบ่เนาะไอ้มะลาได้บักก็นี่ไปแล้วตู้อกก็นี่ทาจินเลยด้วยมะลาได้บักก็นี่ไปโทรบ่แม่ตู้โทรได้ขาจายโทรได้บักก็อลาเพ็ดเปลี่ยนถั่วได้บักก็มะลาได้เพ็ด ตัวนกคู่ดูดิถ่ายไปมั้ยคู่โรลีถ่ายไปไว้สุรุษิญติชาเมียเอาลูกตบมั้ยยามๆตบลีเมียลีบ่เนาะ ตัวเองดาวดีอสไรงูมีเป็ดပြီးတော့ပြန်ပြီးအနာတက်ပေးရပါမယ်မဟုတ်လို့ရှင်ပြန်ဖွာသွားမှာဆိုလို့ပါအဲ့လိုလုပ်ပြီးသွားပြီဆိုလို့ရှင်အခုဒီမှာကြံနေသေးတဲ့အစလေးတွေပေါ့နော်ကြံနေသေးတဲ့အစလေးတွေကိုတော့ဒီလိုတစ်ခုချင်းစီကိုပဲသွားပါမယ်တစ်ခုချင်းစီသွားပြီးတော့သူတို့နှစ်ခုကိုဆက်ပါမယ် ตัวนกคู่สะแตกค่ะตัวนกก็กาลีเสร็จแล้วอะมากว่ากาลีอ่ะมาสรุปอะไรนะอะไรเสร็จไปตัวเอง ติชาเปลี่ยนทิ้งไปเนี่ยตบไปมั้ยเหมียวโอ้ตบไปตัวได้ขาจาเลยရှင်ที่อ้อมมาบ่เนาะที่อ้อมมาตะคาได้เป็นเปลี่ยนเสร็จขึ้นน่ะบ่เนาะดูรีผิดขึ้นเนาะเดี๋ยวตบไปตัวเองขณะทาไล่มั้ย ตัวนี้ตกปีตัวได้ครั้งดีอปอซ้าเนี่ยอ้าวซ้าเนี่ยก็เปลี่ยนเสร็จไปมั้ยอปอซ้าเนี่ยอ้าวซ้าเนี่ยก็เปลี่ยนเสร็จได้ครั้งกูอ่ะเดะดูป่ะเนาะอญีโหลจินน่ะล่ะถ้าว่าไม่เห็นโตชีลีโหลจินน่ะล่ะถ้าเรากูบอกมามูดีพี่แล้วเสร็จเลยอ่ะบาดเนี่ยอะคูก็รอโตชีลีเสร็จมาผิดแต่ด้วยตู้โหเนเน่เลยป่ะเนาะอปอลีอยู่พี่แล้วเสร็จไล่ไปมั้ยเสร็จแต่คามาตรุนักคู่เยอะอสป่ะเนาะตรุนักคู่เยอะที่โหบัดดิบ
ဆိုရင်ဒီလိုလေးတွေကိုဒီမှာဆက်စပ်ပါဒီမှာပေါ့နော်ဒီလိုလေးဆက်မယ်ပေါ့နော်အဲ့လိုလေးဆက်တဲ့အခါခုနကတော့ဒီကျိုးလေးပေါ့နော်အဲ့ကျိုးလေးနဲ့ဒီ
ဒီလိုလေးပါနော်အခုဒီကျိုးလေးထဲပါမယ်ပေါ့နော်ဒီကျိုးလေးထဲတဲ့အခါကျလို့ရှိရင်ဒီကျိုးလေးထဲတဲ့အခါကျလို့ရှိရင်ကိုကလေကောင်းပေါ့နော်လေကောင်းကိုချိန်မယ်လေကောင်းကိုချိန်ပြီးသွားပြီဆိုလို့ရှိရင်ဒီလေကောင်းကနေပဲ ဟိုဘက်လေးကိုနည်းနည်းယူမယ်ကြည့်ရတယ်ဒီဘက်ကိုနည်းနည်းဟိုလိုပါနော်ခောက်ပြီးတော့ယူလိုက်မယ်ယူပြီးတဲ့အခါကျလို့ရှိရင်သူ့အရှိကိုပြန်ညှိရမယ်အရှိကိုဘက်ဒီဘက်ပြန်ညှိပြီးသွားပြီဆိုလို့ရှိရင်သူ့ဟိုဒီမှာပေါ့နော်အမီလစ်တက်မှာပေါ့အမီလစ်တက်တဲ့အခါကျလို့ရှိရင်ကိုကကိုရှည်ခြင်းနဲ့အနေထားလိုက်ကိုယူပါ ဒီမှာတကယ်တမ်းကတော့ဒီကောင်တွေကကော်နက်ကလည်းရတယ်ပေါ့နော်ကော်နက်ကရင်ဟိုကိုလိုချင်တယ်လို့မမြဲဘူးပေါ့နော်အဲဒါကြောင့်မလို့ချီနဲ့တုတ်လိုက်တာပါ ဆိုရင်ဒီဟာလေးနဲ့ဒီဟာလေးနဲ့ဒီကလစ်လေးနဲ့ဟိုဆက်မှာပေါ့နော်ဆက်တဲ့ခါကျလို့ရှိရင်ကိုကအပြည့်ဆက်ချင်တာလားဒါမှမဟုတ်ရင်ဒီထိတဲ့နေရာလေးကိုပဲဆက်ချင်တာလားပေါ့နော်ကိုရီးယားတော့အပြည့်ဆက်မှာမို့လို့ဒီဟာပေါ့နော်အပြည့်လေးတိုင်းလိုက်ပေါ့နော်အပြည့်တိုင်းပြီးသွားလို့ရှိရင်ကိုကဆက်မှာပေါ့နော် ဆက်တဲ့ခါကျလို့ရှိရင်အလေကောင်းပေါ့နော်ဒီဘက်ဒီဘက်အလေကောင်ကိုချိန်မယ်ချိန်ပြီးသွားရင်ဆက်မယ်ဆက်တဲ့ခါကျလို့ရှိရင်ဟိုဘက်ဒီဘက်မပူအောင်ပေါ့နော်ဒီချာလေးထိမ့်မယ်ထိမ့်ပြီးသွားရင်ဒီဘက်ကျန်နေသေးတဲ့နေရာကိုဆက်ပြီးတော့ဟောတူမယ်တခါတည်းတူးလိုက်လို့လည်းရတယ်တခါတည်းတူးလိုက်လို့ရှိရင် ဟိုကွာလက်မငြိမ်လို့ရှိရင်ဒီအောက်မှာတွေပေါ့နော်ကော်ရီအရန်ပြန့်သွားမှာဆိုလို့မလို့ပါအဲ့ဒါလေးကိုတီချာလေးဖီထားမယ်တီချာလေးဖီပြီးတော့ဥမာဒီဘက်အနောက်ဘက်မှာကြတော့တချို့တွေကကြတော့လေဒီအလေအထိပဲပေါ့နော်ဒီထိတ်နာဒီထိတ်နာအထိပဲကတ်ကြတယ်တချို့ကြတော့လေဒီထိတ်ထိအောင်ကတ်တယ်ထိတ်ထိအောင်ကတ်မယ်ဆိုလို့ရှိရင်တော့အပေါ်ကနေပြီးတော့ဖီပြီးညက်ကိုဖွင့်ရမယ်ပေါ့နော်တကယ်လို့ဒီအောက်န
တော့ကိုကကိုကြိုက်တဲ့နေသားနဲ့ပေါ့နော်ကိုကြိုက်တဲ့နေသားနဲ့လုပ်လို့ရပါတယ်အခုကတော့တဝက်ကလေးပဲလုပ်ပြီးပါမယ်
ပဲလုပ်ပြပါမယ်လုပ်ပြီးသွားရင်အခုဒီအလားဆင်မဲ့ဟာလေးပေါ့နော်အလားဆင်မဲ့ဟာလေးကိုဒီမှာကတ်ပါမယ်ဒီမှာကတ်တဲ့အခါကျလို့ရှိရင်ကိုကဒီအောက်ကနေပေါ့နော်အောက်ကနေစာယူရမယ်အောက်ကနေစာယူတဲ့အခါကိုအရှိဘက်ကိုလည်းပြန်ကြည့်ပါဟိုဘက်ဒီဘက်တွေဖြီးသွားတာတွေအာသွားတာတွေမဖြစ်အောင်လို့အခုဒီမှာဒီအလဲကောင်ကနေပြီးတော့စာပြီးကော်ထဲပါပြီကော်ထဲတဲ့အခါကျရင်ကိုပတ်မဲ့အချိန်ကြလို့ရှိရင်ဘယ်ဘက်ကနေပတ်ပတ်ရရနော်အရှင်းပြပါတယ်လေးပတ်မှာပေါ့နော်သူလေးပတ်မှာဖြစ်တဲ့အတွက်သူနည်းနည်းလေးဆွဲမယ်ဆွဲပြီးသွားရင်သူပတ်မှာသူလေးထားမယ်ပေါ့နော်လေးထားမှာဖြစ်တဲ့အတွက်အောက်ကကော်လေးကို6အောင်အရင်တင်းတင်းလေးဆွဲထားရပေါ့နော်တင်းတင်းလေးဆွဲထားရတင်းတင်းလေးဆွဲပြီးတော့ကော်6တဲ့အချိန်ကိုခဏလောက်စောင့်မယ်နောက်လောက်ဆောင်ပြီးရင်ဒီမှာကော်ထည့်မယ်ပေါ့နော်ကော်ထည့်ပါမယ်ကော်ထည့်ပြီးရင်လည်းဖြီးမယ်ဖြီးပြီးဆွဲထားမယ်ပေါ့နော်အဓိကတော့ဆွဲထားမယ်ဆွဲထားပြီးရင်ခဏလောက်နေရင်ကော်က6သွားပြီကော်6ပြီဆိုလို့ရှိရင်ကိုကော်6ပြီဆိုမှအောက်ကိုဆက်ပြီးရောသွားမယ်ပေါ့နော်အခုတော့အမခါကြလို့ရှိရင်ကိုလိုချင်တဲ့ဒီပွင့်ဘက်လေးတွေကိုမထိအောင်ဟိုဘက်ဒီဘက်ကားထားလိုက်ကားထားပြီးပြီဆိုတော့မှဒီညမှာထည့်မယ်ပေါ့နော်ကော်ကော်ထည့်မယ်ကော်ထည့်ပြီးသွားရင်ပတ်မယ်အဲ့လိုပတ်တဲ့ချိန်နဲ့နည်းနည်းတော့ကော်6အောင်နည်းနည်းတော့ဆောင်ရတယ်ကော်ချအောင်ဆောင်ဆောင်ပြီးသွားပြီဆိုလို့ရှိရင်ဒီဘက်ကိုကအရှိကြီးရောက်နေရလားအရှိကြီးရောက်နေရဆိုလို့ရှိရင်နည်းနည်းလေးဖြတ်မယ်ဘာဖြစ်လို့လဲဆိုတော့ကိုအရှိဘက်မှာကိုရဲ့အလှလေးတွေကိုတွားပြီးတော့ဖြတ်စီမှဆိုလို့ဒီညမှာဖြတ်လိုက်မယ်ဖြတ်ပြီးသွားပြီဆိုရင်ဒီမှာကော်လေး6လာပြီဖြစ်တဲ့အတွက်အခုဒီညကိုပေါ့နော်ဆက်ပြီးတော့တိမ့်မယ်ကော်တိမ့်တဲ့အခါကျလို့ရှိရင်သူသူရှိတဲ့လောက်ပေါ့နော်သူရှိတဲ့လောက်အနေထားလေးဒီပဲကော်ထည့်မယ်ကော်ထည့်ပြီးရင်ဒီကောင်လေးကိုပြန်ပိတ်မယ်ပေါ့နော်ညာလေးကိုပိတ်လေးပိတ်ထားလိုက်နော်ပိတ်ထားတဲ့အခါမှာအခုဟမ်မိတ်လေးကိုကတ်မယ်ပေါ့နော်ဟမ်မိတ်ကိုကတ်တဲ့အခါကျလို့ရှင်ဒီလိုကတ်လဲရတယ်ဒီလိုကတ်လဲရတယ်ပေါ့နော်ဒီလိုကတ်မယ်ဆိုလို့ရှင်လည်းအဆင်ပြေပေါ့နော်အခုတော့ဒီလိုလေးပဲကတ်လိုက်ဟမ်မိတ်ကဒီမှာထားပြီးဟိုဘက်ဒီဘက်ဒီလိုကတ်မယ်ပေါ့နော်ကတ်မယ်အတွက်ဒီနေရာမှာကော်တုံးမယ်ကော်တုံးမယ်ကော်တုတ်ပြီးသွားရင်ဒါလေးကိုပြန်မလိုက်မယ်ဘာလို့လဲဆိုတော့ဒီအောက်မှာကိုကကော်မတုတ်ရသေးတဲ့သူကမမပြီးသွားရင်ဒီအလဲကောင်ကိုလည်းကော်တုံးမယ်ကော်တုတ်တဲ့အခါမှာအများကြီးတော့မတုတ်ပါနဲ့ကော်ဒီအရန်ရှန်ထွက်လာမှာဆိုလို့ပြန်ပဲဒီကယူလိုက်မှာပေါ့နော်ဒီပုံရဲကော်လေးတွေကိုလက်ဆက်တက်လိုက်ခုဆိုလို့ရှိရင်ဒီပေါ့နော်လလလေးထွက်လာပြီပေါ့သူရဲ့အမီလေးတွေကိုဒီချကိုကွန်ဖရင်ချပြီးပြီဆိုတော့မှမကိုအမီလေးတွေကိုကိုပြန်ပြီးတော့နေရာရွှေ့မယ်ပေါ့နော်နေရာရွှေ့မယ်ပြန်ပြီးပြောင်းမယ်ကိုဆိုရင်
ဒီလိုလေးပေါ့နော်ပြန်ဖောင်းတာ ਈ လုပ်လို့ရတယ်ဒီအောက်အနားလေးတွေကိုကားတာလေးတွေစုတာလေးတွေပြန်လုပ်လို့ရတယ်ကားမယ်ဆိုလို့ရှင်လဲကားပေါ့နော်ဒီဟာလေးစုမယ်ဆိုလို့ရှင်လဲစုအဲအဲ့ဒါဆိုလို့ရှင်အခုဆိုရင်ဒီလိုမျိုးလေးပြီးသွားပြီပေါ့နော်ဒီလိုမျိုးလေးလည်းပြီးသွားပြီတသက်ရရလေးလည်းထွက်လာပြီပေါ့နော်အဲ့ဒီအချိန်မှာဆိုလို့ရှင်ကိုရောင်းဖို့ရအတွက်ဆိုလို့ရှင်ဒီလိုကတ်ကလေးတွေနဲ့လဲထည့်လို့ရတယ်ပေါ့နော်အခုကတော့ဒါလေးကတော့ AG Handmade ရဲ့ကလေးလေးတွေပေါ့နော်ကလေးလေးတွေကိုလုတ်ပြရင်အားလုံးပဲရသွားအောင်လုတ်ပြရင်ねဒီပစ္စည်းလေးတွေကိုလည်းရိုက်ပြတာပေါ့နော်ဟုတ်ကဲ့ပါအားလုံးပဲအဆင်ပြေပြေနဲ့လိုက်လုတ်လို့လည်းလွယ်ကူလိမ့်မယ်လို့မျှော်လင့်ပါတယ်အခုလို့လာပါတဲ့ကလေးလေးတွေကိုအများတန်းပဲဒီလိုက်လုတ်ဖို့အတွက်ပေါ့နော်ကြည့်ချင်တယ်ဆိုလို့ရှိရင်ဒီ AG Handmade Pay လေးကို Like and Share လေးလုတ်ထားလို့လည်းရပါတယ်ဟုတ်ကိုအငြင်းတန်းစောင့်ကြည့်လို့ရအောင်လို့စီဖတ်လေးလုပ်ထားမယ်ဆိုလို့ရှင်လည်းရပါတယ်အားလုံးပဲဒီ handmade လေးတွေကိုကြည့်ရှုလေ့လာပြီးတော့အကောင်းဆုံးလေးတွေလိုက်လုပ်လို့ရပါစေလို့ဆုတောင်းပေးလိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်